မပူချင်းရမหยุดပါနဲ့အပူဆိုတာသူများကပေးလို့ပူတာမဟုတ်ဘူးကို့စိတ်နဲ့ကို့ကိုယ်ကို့ဘာသာကို့ပူနေတာပါပဲကို့ကိလေသာကကို့ကိုယ်ပူလောင်နေတာပါပဲကိလေသာဆိုတာပူလောင်ခြင်းလောင်မြိုက်ခြင်းသဘောရှိတယ်လေလောဘကြွတော့စိတ်ကယူတယ်ဒေါသများတော့စိတ်ကခါတယ် မောဟရှုပ်တော့စိတ်ကပုတ်တယ်။မာနခံတော့စိတ်ကထန်တယ်။ဒိဋ္ဌိမပြုတ်တော့စိတ်ကရှုပ်တယ်။ဥစ္စေကိစ္ဆာများတော့စိတ်ကမှားတယ်။သိဏခိုင်းတော့စိတ်ကမှိုင်းတယ်။ outputText: ဥဋ္ဌိဆာခံတော့စိတ်ကပြန်တယ်။အာဟိရိကရှိတော့စိတ်ကအရှက်မဲ့တယ်။အနုတ္တပရှိတော့စိတ်ကအကြောက်မဲ့တယ်တဲ့။ကိကိလ္လတာစေပါအကျေပွားတော့1500ပေါ့။ အတွင်းလဲလောင်အပြင်းလဲလောင်နေတာကိလေသာတွေပါပဲအခြေခံကတော့လောဘဒေါသမောဟမာနတွေပဲပေါ့လောဘကကျွတော့စိတ်ကယူတယ်လောဘကြီးရင်ယူ렁ယူရာကိုဒေါသများတော့စိတ်ကခါတယ်ခါရင်မချိုတော့ဘူးဒေါသလည်းရောက်ပြုံမှုပြောစက်စက်လောက်ကိုင်းမိချင်းရဲ့နောက်မှာအခါတွေကြီးပဲပါတော့တာပေါ့ မောဟရှုတ်တော့စိတ်ကပုတ်တယ်မသိမှုတွေများလာတော့အကောင်အစုတ်အကြောင်းကျမခွဲချတော့ဘူးမောဟကြောင့်တော့ကပါရောက်စေတော့တာပဲလေမာနခံတော့စိတ်ကထန်တယ်အဲ့ဒီမာနကြောင့်ပဲလူတွေချင်းချင်းမပြောနိုင်မခေါ်နိုင်မဆက်ဆံနိုင်ဖြစ်ပြီတော့ငါမှန်နေတာပဲငါကဘာဖြစ်လို့ရှော့ရမှာပဲဆိုတဲ့စိတ်ကလေးเนี่ยတူတင်းကိုတင်း ပိုတွေပြည့်နေကြတာပါပဲ။မာနရဲ့သဘောကင่าမှန်လို့င่าတင်းလည်းပဲင่าပဲခံစားရတာပါပဲလေ။မှန်ရင်မာန်နဲ့တော့မဖြစ်ရှင်နဲ့။မှန်ရင်ဉာဏ်လေးနဲ့ဖြေရှင်ပေါ့။ပြตနာအာလုံးရဲ့အခြေခံဟာကိလေသာတွေကြောင့်ပါပဲ။လောဘဒေါသမောဟဒီကိလေသာကိုအခြေခံပြီးတော့ဖြစ်ပေါ်နေတာဆိုတော့ကိလေသာခိုင်းတော့စိတ်တွေက yai နေ ကိလေသာရှုပ်တော့စိတ်တွေကယုတ်တယ်။ကိလေသာဝေမစိတ်ကအေးမဲ့။ကိလေသာခွားပါမှစိတ်ကတာရမယ်ပေါ့။ဂတိမပါကိလေသာအခါခါလာတတ်တယ်။တတိရှိမှအပူကျဒုက္ခရလိုက်မယ်တဲ့။မပူခြင်းတော့မယူကြနဲ့ပေါ့။ယူနေသည်။ပူနေကြအောင်မှာပဲလေ။